မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ကြောက်ကြောကြိုးစားကြရအောင်နော်ကြောက်ကြောကိုအယောင်3အောင်ဖြစ်အောင်လို့ကြိုမယ်အဲ့အတွက်ကြောင့်မလို့ဒီမှာကျွန်မအောင်မဲညူပန်းပေါ့နော်အောင်မဲညူပန်းကတော့ကျွန်မတို့ရှိမှာတော့အချောက်ပဲပေါ့နော်မှာယူရတာဆိုတော့ဒီအောင်မဲညူပန်းရဲ့အပြာရောင်ကြီးနဲ့အုံလို့ကြောက်ကြောကြိုကြမယ်နော်အဲ့အတွက်ကဒီမှာဒါကြောက်ကြောမှုတ်ထုတ်ကိုကျွန်မကတော့တယ်လီဖုန်းတစ်စိတ်ပဲအမြဲတမ်းသုံးနေရှိပါတယ်နော်ဒီတယ်လီဖုန်းတစ်စိတ်ကိုသုံးမယ်ပြီးလို့ရှိရင်ဒီမှာကြောက်ကြောကိုကြတော့ကျွန်မကအဲ့ဟောင်း3ရောင်ပေါ့နော်ခွဲကျင်တဲ့အတွက်ကြောင့်မလို့ခွက်3ခွက်ပေါ့နော်ဒီတစ်ထုပ်ကို3ချိုးချိုးပြီးတော့ဖယ်ထားတယ်အခုပထမဦးဆုံးကရေ4 cup နော်4ခွက်အခုပထမဦးဆုံးမှာနော်ဒီရေ4ခွက်ကိုထည့်လိုက်မယ်အခုဒါအပေါင်းမခန့်နေမှာဆိုလို့4ခွက်မပြည့်ဘူးနည်းနည်းလေးထည့်မယ်နော်4ခွက်ပြည့်သွားအောင်လို့ရေက4ခွက်ဒီ4ခွက်ကဘာလဲဆိုတော့အယောင်2ရောင်အတွက်နော်အယောင်2ရောင်အတွက်ကိုထည့်လိုက်တာအခုဒါဟာရေ4ခွက်4 cup နော်ရေ4ခွက်ဒီဥစ္စာကိုကျွန်မဒါပွတ်ဆူအောင်တည့်မယ်တည့်ပြီးလို့ရှိရင်အောင်မဲညိုပန်းလေးတွေထည့်လိုက်မယ်ကျမအရာကို3ရောင်ဖြစ်အောင်လုပ်တယ်ဆိုပေမဲ့2ရောင်ကကြတော့နည်းနည်းအနုနဲ့အဖြော်လေးနဲ့ပဲလုပ်ပါဆိုတော့ပန်းကိုတစ်ခါတည်းပဲကျူမယ်အခုဒီတစ်စိတ်ကိုဒါဒီကြောက်ကြောတစ်ထုပ်ကို3ခွက်ခွဲထားတယ်နော်အချိုးညီမျှခွဲထားလိုက်တယ်3ခွက်ခွဲထားတယ်ခွဲထားပြီးလို့ရှိရင်3ကာကျုံမယ်3ရောင်ထပ်မယ်ပေါ့နော်အရာကဆွမ်းနာပြောသလိုတိတိတသားကြီးပြောင်းလဲတဲ့အကြောင်းမျိုးတော့မဟုတ်ဘူးအုံလို့ပဲပြောင်းလဲပြီးတော့ကျန်တဲ့2ရောင်ကကြတော့အနုနဲ့အရင်နဲ့ဖြစ်အောင်လုပ်ချင်တာအဲ့တော့2ရောင်အတွက်ကိုတစ်ခါတည်းပဲကျုံမယ်အဲ့တော့ဒါ4 cup နော်4 cup ကိုကျုံမယ်ပြီးပြီဆိုလို့ရှိရင်ဟိုဘက်မှာရင်နွေးတည်ထားတယ်နော်အခုရင်နွေးကဝဝဆူလာပြီဆိုလို့ရှိရင်ဒီအောင်မဲညိုပန်းလေးတွေထည့်လိုက်မယ်တကယ်လို့ကို့မှာဒီလိုပိတ်စိမ့်မမရှိဘူးဆိုရင်လည်းဒီလက်ဖက်6ခတ်တယ်လို့ပဲပေါ့နော်ရင်းနှီးပွားဆိုတော့ဒီပန်းကြောက်တွေထည့်လိုက်ရုံပဲပြီးရင်စကားနဲ့ပြန်လိုက်ဆယ်ပေါ့နော်ကျွန်မအဲ့လိုမျိုးစကားနဲ့ပြန်လိုက်မဆယ်ချင်တာရဲ့အစင်သစ်ဒီပိတ်ပါးလေးကလည်းရှိနေတယ်ပေါ့နော်ပိတ်စိမ့်ပါးလေးကလည်းရှိနေတဲ့အတွက်ကြောင့်မလို့ဒီအိတ်ကလေးနဲ့ပဲခြီးပြီးတော့ထည့်မယ်အလွယ်တကူပြန်ပြီးတော့ထုတ်လို့လွယ်အောင်လို့ပါနော်ဒီတိုင်းပဲထည့်လဲရပါတယ်ကဲသူ့ကိုထည့်ထားလိုက်ပြီးတော့အယောင်နေထွက်လာတဲ့အထိကျမတို့ကြိုထားမယ်နော်သူ့ရဲ့ပန်းနဲ့လေးလည်းမှွေးလာမယ်အယောင်လည်းထွက်လာမယ်အထိကိုအယောင်နဲ့ရင့်သွားအောင်အထိကျမတို့စောင့်မယ်အခုချိန်မှာတော့ဒါကတော့အယောင်နှုတ်လို့ခြင်းတော့ရနေပြီနော်ကဲအခုဆိုလို့ရှိရင်အယောင်ကရင့်လာပြီနော်အယောင်ရင့်လာပြီဆိုလို့ရှိရင်ဒီအထုပ်ကလေးကိုပန်းတုပ်ကလေးကိုဖယ်လို့ရပါပြီနော်ဆန္ဒမှာပြောသလိုမျိုးပဲဒါက2ရောင်အယောင်နုအရင်အတွက်ကိုပေါ့နော်2ရောင်ပြန်ပြီးတော့ခွဲမှာဖြစ်တဲ့အတွက်ကြောင့်မလို့ရေ4ခွက်ကိုကြိုထားတာနော်ကြိုထားတာဆိုတော့အခုကျွန်မပြန်ပြီးတော့2ခွက်စာကိုဖယ်မယ်ဒီအောက်ကဒီဖန်ခွက်ကလေးကိုကျွန်မချိန်ထားတာပေါ့နော်ဆိုတော့ဒီဖန်ခွက်ကလေးတစ်ခွက်ဒီနှခမ်းသားဆိုရင်ဒါ2 cup ပဲဆိုတော့အခုဒါဟာ2 cup အတွက်ရသွားပြီဟိုအိုးထဲမှာက2 cup စာကြံမယ်ကြံမယ်ဆိုလို့ရှိရင်အခုဒီမှာဒီအိုးထဲမှာကြံနေတဲ့ဥစ္စာကိုအရင်ကြိုမယ်ဒါကနည်းနည်းရင်တဲ့အရာအတွက်ကိုပေါ့နော်ဒီမှာဒါကတော့တကြားကိုကြတော့ဒီအရာမှာလေတကြားကို1 cup အရာတိုင်းမှာ1 cup ထည့်သွားမယ်နော်ဒီခွက်ကလေးရဲ့1 cup နော်ရေကတော့ဆွမ်းနာတော့ချိန်နေပြတယ်နော်ဒီဥစ္စာကတကြားကတော့တရောင်ကျူတိုင်းမှာ1 cup ထည့်မယ်အခုဒီဘက်မှာကြားလည်းထည့်ထားပြီးပြီဆွမ်းနာအယောင်အရင်လည်းရှိနေပြီပေါ့နော်ဒါဟာရေ2ခွက်နော်အဲဒီထဲမှာစားလေးနည်းနည်းထည့်လိုက်မယ်ကြားရဲ့စားရဲ့ဟိုရပြီးတော့ဆူလာနိုင်မယ်နော်သူ့ကိုတည်ထားမယ်
အခုဟာကတစ်ခါတည်းကြာရင်ကျမလုပ်လို့ရှိတာကအရှာကိုတိတာတာပေါ့နော်ပြောင်းပြီးတော့ခွဲပြီးတော့တယောက်ချင်းစီဒီဟာတော့မတိမတာလေးပဲအနုရင်ပေါ့နော်လုပ်မယ်အခုဒီမှာကဒါကကြောက်ကြောမှုံဆွမ်းနာသုံးပုံပုံထားတယ်အဲ့ဒီကတပုံပေါ့နော်အဲ့ဒါကိုကျမရေလေးနဲ့နည်းနည်းဖြော်မယ်ဖြော်ပြီးရင်ထည့်မယ်ကြောက်ကြောမှုံလိုက်ကိုလောင်းထည့်လို့ရှိရင်သူခဲကျင်တဲ့နေရာတွေမှာလိုက်ပြီးတော့ခဲကုန်ရောခက်တယ်အဲ့တော့ကြောက်ကြောမှုံကိုဒီတိုင်းပဲလောင်းပြီးတော့ရေဟိုတမ်းမထည့်ပဲနဲ့အခုလိုရေလေးနည်းနည်းဖြော်လိုက်ပါနော်ရေလေးနည်းနည်းဖြော်လိုက်တယ်ဆိုလို့ရှိရင်အားလုံးညီမျှသွက်နေသူအလွယ်တကူပဲပျော်ဝင်သွားမယ်နမလို့ရှိရင်အမှုံလိုက်ထည့်ရင်အခက်အခဲလေးတွေဖြစ်သွားတတ်တယ်ပေါ့နော်အဲ့တော့အခုလိုမျိုးထည့်မယ်ရေလေးနည်းနည်းဖြော်ပြီးတော့ထည့်လိုက်မယ်ထည့်ပြီးပြီဆိုရင်တော့ကျမဒါကို9မိနစ်လောက်ကြိုရပါတယ်ပေါ့နော်9မိနစ်လောက်ကြိုရတယ်ကြိုနေရင်းနဲ့ကိုလည်းမှွေနေနေသိတာလာတယ်အထက်ကကြောက်ကြောကြိုတဲ့အချိန်ကြာလို့ရှိရင်ဘယ်လိုလဲဆိုတော့အချစောပြန်တော့လေပျော့သွားတယ်နော်ပျော့သွားပြီးတော့မခဲနိုင်တော့ဘူးမခဲမှစိုးရိမ်ပြီးတော့အကြာကြီးတည်ပြန်ရင်လေဒီကြောက်ကြောကမာကြီးဖြစ်သွားပြီးတော့စားလို့လုံးဝမကောင်းတော့ဘူးထည့်ထားတဲ့အရာသားတွေလည်းလုံးဝမကောင်းတော့ဘူးအဲ့သူ့ရဲ့အနေတော့အချိန်လေးမှချတတ်ဖို့လိုတယ်ပေါ့နော်ရေအချိုးလည်းမှန်ရမယ်ချတဲ့အချိန်ကလည်းအနေတော့ဖြစ်ဖို့လိုအပ်တယ်နော်အခုဒီမှာကဲမှွေတော့ဆက်မပြတ်မှွေပေးနေရမယ်နော်ဒီမှာတွေ့ရမလားတဖြည်းဖြည်းနဲ့ကြောင်းလဲလာပြီအိုးပတ်လေးနှခမ်းနေမှာနည်းနည်းအခက်အခဲလေးတွေလည်းဖြစ်လာပြီနော်အရင်မှတောင်းပြီးခဲသွားတာမျိုးလည်းမဟုတ်ဖေးနဲ့ကိုကဒီမှာကြည့်နေရင်းနဲ့ကိုလည်းသိတာလာတယ်နော်မှွေနေရင်းနဲ့လည်းသိတာလာတယ်ကဲအခုတော့ကြည့်လိုက်တယ်ဆိုရင်ကိုသိတာနေပြီဒါဟာအဆင့်သင့်ဖြစ်နေပြီတရားအတွက်ကိုနော်ကဲကျမကတော့ဒီပုံစံကွက်ကလေးကိုသုံးတယ်ကြိုက်တဲ့ပုံစံကွက်ကိုသုံးလို့ရပါတယ်နော်ဒါမှဒီဟာလေးနဲ့ဆိုရင်ပိုလှမလားလို့ဒါဒီကိတ်မုတ်ဖုတ်တဲ့ဟာနဲ့သုံးကြည့်လိုက်တယ်ဒီကတော့ကဲအခုဒါကရှင်တဲ့အရာအတွက်ပြီးရင်ဒါကနှုတ်တဲ့အရာအတွက်စောနာတော့ဖယ်ထားတယ်ပန်းတူပဲနော်ကြိုထားတာတွေကခွက်တွေ့ထားတယ်နှစ်ခွက်2ကပ်အဲ့ဒီကိုကျမခဲရရောင်ဖြော်လေးဖြစ်သွားအောင်လေအနက်လေးလည်းသူဒီမှွေးတဲ့အနက်လေးတစ်မျိုးလေးရအောင်ရင်စိုက်ကထည့်လိုက်တယ်နော်စိုက်ကကိုကြတော့ဒီ2ကပ်ဖယ်ထားတဲ့ဒီအရည်တွေကိုစိုက်ကတစ်လုံးလုံးကျမအရည်ညှစ်ထည့်မယ်ဒီလိုအစီထည့်လိုက်တယ်ဆိုတာနဲ့အရာကခရမ်းရောင်ဘက်ကိုနော်ပန်းသွားပြီခရမ်းရောင်နုနုလေးဘက်ကိုရောက်သွားပြီအရာသူ့ရဲ့အနက်ကလည်းတစ်မျိုးမှွေတဲ့ဘက်ကိုရမယ်နော်ကဲအဲ့ဒါကိုကျမတို့ကြိုလိုက်ကြရအောင်အချိုးကတော့စောနာအချိုးနဲ့တူပါပဲအကြောင်းမဲနည်းနည်းကွဲသွားတာစောနာတော့ကကျမပုံလောင်းထားတယ်အောက်ကတရောင်အဲ့ဒီတရောင်ကိုလောင်းထားပြီဆိုရင်ကျမရေခဲနေတာထဲမှာခဏသွားထည့်ထားတယ်9မိနစ်လောက်ထည့်ထားတယ်9မိနစ်လောက်ထည့်ပြီးတော့မှဒီဥစ္စာကိုပြန်ကြိုတယ်အဲ့တော့ဒီဟာကြိုတာ9မိနစ်ဆိုတော့အားလုံးမှ10မိနစ်အချိန်ရသွားတယ်အဲ့လိုအချိန်ကြာတော့မဟုတ်ပေါ့ဘူးလောင်းရင်အတော်ပဲအခုဒါကတကြားကစောနာအချို့အတိုင်းပဲ1 cup ထည့်တယ်ဒီအယောင်တွေခွဲပြီးကြိုတာကပုံမှန်ကြောက်ကြောတထုပ်ရိုးအုံလို့ကြောက်ကြောကိုကြိုတာထက်သူကရေနည်းနည်းပို့ပြီးတော့ပို့တယ်ပေါ့နော်ထည့်ရတာအခုကစားနည်းနည်းထည့်တယ်ကဲပြီးရင်သူတို့မှွေပေးမယ်နော်သူတို့နည်းနည်းအရေးလေးပျော်သွားပြီဆိုတော့မှကြောက်ကြောမှုကိုရေဖြော်ပြီးတော့ထည့်မယ်အယောင်လေးကဒီမှာထားခရမ်းလေးနော်ဆွမ်းနာတော့ကြတော့အပြာဒါကကြတော့ခရမ်းဒါပေမဲ့တကယ်တမ်းပုံလောင်းလိုက်တဲ့အခါကျရင်အရင်တိတသာပြောင်းလဲတာမဟုတ်ဘဲနဲ့အယောင်လေးဒီလိုရှက်ပြေးနေတဲ့ပုံလေးပဲပေါ့နော်အဲ့လိုမျိုးလေးဖြစ်သွားမယ်အခုဒါကကြတော့ဇွန်နာပြောထားတဲ့အတိုင်းပဲကြောက်ကြောမှုန့်ကိုရေဖြော်ပြီးတော့ထည့်မယ်ကဲထည့်ပြီးတော့သူတို့ကိုဒီလိုပဲဆက်ပြီးတော့ကြိုမယ်9မိနစ်လောက်ပေါ့နော်ပထမပုံလောင်းထားတဲ့ဥစ္စာ
အရင်မှာခဲသွားတော့မှနောက်ထပ်တစ်ခုကိုထပ်ပြီးတော့အရာကိုလောင်းမယ်ဆိုလို့ရှိရင်ကတ်လည်းမသွားသလိုအရင်လည်းမှာပြီးတော့စားမကောင်းဘူးပြီးတော့အရင်ဟိုဘက်ကအရေးလို့ပျော်နေသေးတဲ့အချိန်မှာလောင်းမြန်တော့လေနှစ်ယောက်ကရောသွားပြန်ရောနော်အဲ့တော့ပုံကိုလောင်းထားပြီးဆိုရဲတာထဲမှာထဲထား9မိနစ်ဒီမှာနောက်တစ်ခု9မိနစ်ကြိုမယ်ဆိုလို့ရှိရင်7မိနစ်ဒါဆိုရင်ဟိုဘက်ကအပေါ်ရန်နည်းနည်းလေးအရေးတင်းသွားတယ်ဆိုရုံမှာနောက်တစ်ခုကိုထပ်ပြီးတော့ကိုကလောင်းမယ်နော်အဲ့ဒါဘယ်လိုပုံစံလောင်းလဲဆိုတာကိုပြီးတော့ဆက်ပြပေးမယ်ကဲအခုဒီလိုပဲကြောက်ကြောမှုတ်ထည့်ပြီးပြီဆိုလို့ရှိရင်တော့ဒါမပြတ်မှုပြီးတော့ဆိုတော့ကြားကလည်းကတ်တက်တယ်နောက်ပြီးတော့ကြောက်ကြောမှုတ်ကလည်းခဲပြီးတော့ကတ်တက်တယ်နော်ကဲအခုလိုမျိုးဒီမှာဆမ်ပြက်ကလေးမှုပေးမယ်နော်အယောင်လေးကခရမ်းရောင်လေးလှတယ်နော်ဒီဟာလေးကသူ့ခရမ်းရောင်လေးကလည်းလှတယ်ကဲအခုဒီမှာကြောက်ကြောကဇွန်းမနော်ဇွန်းမကြည့်လိုက်နည်းနည်းလေးသူကစပြီးတော့cake ပုံစံလေးဖြစ်လာပြီနော်ဒါဆိုလို့ရှိရင်တော့ဒါရပြီဒီအနေထားဆိုရပြီအရင်မှခဲသွားတဲ့အချိန်မဆောင်နဲ့တော့နော်အခုဒီဟာကလည်းအပေါ်ရန်တင်းနေဆိုရုံလေးဖြစ်နေပြီဆိုရင်ထည့်တဲ့အခါကျရင်လောင်းပြီးထည့်တာမျိုးမရတော့ဘူးเนาะဇွန်းနဲ့ဖြည်းဖြည်းလေးနေရအနှက်အနေပြီးတော့ထည့်ပေးမယ်တနေရာထဲမှာပဲဒီဇွန်းကိုစတိုက်လောင်းနေတာမျိုးလည်းမဟုတ်ဘူးနေရအနှက်အနေပြီးတော့เนาะပတ်လဲလိုက်ပြီးတော့နေရအနှက်လိုက်ထည့်ပေးဖို့လိုတယ်နှက်ခမ်းပေါင်လေးကနေကပ်ပြီးတော့ဆိုရင်ဒါကနောက်တစ်ယောက်အတွက်ကိုဒါထည့်လို့ပြီးသွားပြီပေါ့เนาะဆိုရင်ဒီမှာဖြည်းဖြည်းချင်းအဓိကကတော့ဖြည်းဖြည်းချင်းဇွန်းနဲ့နေရအနှက်အနေပတ်လဲလောင်းပေးဖို့ပဲအခုရေခဲထဲမှာတွားထည့်ထားတဲ့အချိန်မှာအုံတို့အတွက်ကိုလုပ်မယ်နော်။ဆွမ်းနာတော့2ယောက်ဖြစ်သွားပြီအခုဒီမှာအုံတို့အရာအတွက်ကိုလုပ်မယ်။အုံတို့အတွက်ကလည်းဒီလိုပါပဲ။ဒီမှာ2 cup ထည့်ခြင်းနဲ့ဆိုတော့အုံတို့ကိုထည့်လိုက်တယ်2 cup မပြည့်ဘူးတပူးပဲသုံးမယ်ဆိုတော့အဲ့တော့ရေရောမယ်နော်2 cup ဖြစ်သွားအောင်လို့ဒီကရေအချိုးမှန်မှုပဲလို့တယ်ဆိုတော့ဒါအခုအုံတို့ကလည်းဒါ2 cup ဖြစ်သွားပြီဆိုလို့ရှိရင်အုံတို့ကိုဆွမ်းနာတော့အချိုးတွေအတိုင်းပဲကြုံမယ်နော်အုံတို့ကိုလည်းဆွမ်းနာတော့နောက်တစ်ယောက်လောင်းပြီးတော့လဲဒီမှာရေခဲထည့်ထားတယ်မှာ9မိနစ်ထားတယ်9မိနစ်နေပြီးတော့မှဒီအုံတို့အတွက်ကိုစပြီးတော့လှုပ်တာနော်ဆိုရင်ဒီအုံတို့နဲ့အတွက်ကိုကြိုတာက9မိနစ်7မိနစ်ဆိုလို့ရှိရင်လုံလောက်ပြီပေါ့နော်ကဲအခုဒါကပကြား1 cup ကိုထပ်ပြီးတော့ထည့်တယ်ဒီအချိုအနေထားတော့ကျမတို့တော်ပဲပေါ့နော်အချိုကတော့ကိုကြိုက်သလိုဖြစ်ဖြစ်ယူလို့ရပါတယ်ဒါကတော့စားနည်းနည်းထည့်လိုက်တာပါပြီးပြီဆိုရင်တော့ဇွန်နာအတိုင်းပါပဲကြံနေသေးတဲ့နောက်ထပ်ကြောက်ကြောတစ်ပုံကိုရေလေးနဲ့ဖြောမယ်ရေဖြောပြီးတော့ထည့်မယ်ထည့်ပြီးပြီဆိုရင်ဒီလိုပဲအဆက်မပြတ်မှုေးပေးရမယ်9မိနစ်ပေါ့နော်ကျမပြန်ပြောပြမယ်ပုံအယောင်တယောင်လောင်းပြီးဆိုတာနဲ့နောက်တစ်ယောင်ကိုချက်ချင်းမကြိုပဲနဲ့9မိနစ်လောက်စောင့်ပြီးတော့ဒီကဲတဲ့မှာထည့်ထား9မိနစ်လောက်စောင့်ပြီးပြီဆိုတော့မှနောက်တစ်ယောင်ကိုစကြို9မိနစ်7မိနစ်ဖြစ်သွားပြီအဲ့လိုဆိုလို့ရှိရင်ဟိုဘက်ကအပေါ်ရည်တင်းနေဆိုရုံလေးဖြစ်သွားပြီအဲ့ဒီအချိန်မှာနောက်ထပ်တစ်ယောင်လောင်းမယ်ဒီလိုမျိုးတစ်ယောင်ပြီးတစ်ယောင်ကိုလောင်းသွားမယ်နော်ချက်ချင်းစတိုက်ကြိုလို့ရှိရင်ဟိုဘက်ကခဲဖို့အတွက်မလုံလောက်ပြန်ဘူးအဲ့ဒီကြာမှကြိုပြန်တော့လေတအားခဲသွားပြန်ရောအဲ့တော့သူ့အနေထားဒီလိုမျိုးပေါ့နော်မိနစ်ပလေးတွေကိုမှတ်ပြီးတော့ကြိုတာကောင်းတယ်အခုဒီမှာဒါကအုံတို့အတွက်ကြိုတာကလည်းရနေပြီနော်အခုတဖြည်းဖြည်းနဲ့အုံတို့ကြိုတာခဲလိုက်အခုဒီမှာတွေ့တဲ့အတိုင်းပဲနော်ဒီမှာအပေါ်ရန်လေးကတင်းနေဆိုရုံလေးပဲဒီမှာကင်လိုက်တယ်ဆိုလို့ရှိရင်အထက်ထဲမှာနည်းနည်းလေးလှုပ်နေသေးတယ်နော်အပေါ်ရန်မျက်နှာပြင်လေးကတော့နည်းတင်းနေပြီဒီလိုအနေအထားမှာဒါနောက်ထပ်တစ်ယောက်လောင်းမှုအတွက်ကအနေတော့ဖြစ်လာပြီနော်ကဲအုံတို့အတွက်ကလည်းရပြီဆိုတော့ဆွမ်းနာတော့ပြောသလိုပဲနော်
ဘောကလည်းလောင်းမချပလိုက်နဲ့တော့မချပလိုက်နဲ့ဘေးနှခမ်းပပတ်လဲရနေပြီးတော့ဖြည်းဖြည်းချင်းလိုက်ပြီးတော့လောင်းထည့်မယ်တနေရာတွေကနေပြီးတော့စုပြီးတော့လည်းလောင်းမထည့်ပါနဲ့เนาะအဲ့ဒါဆိုအဲ့နေရာကြီးကခြိုက်သွားလိမ့်မယ်ဆိုတော့ပပတ်လဲနေရာအနှံ့ကနေပြီးတော့ဖြည်းဖြည်းချင်းလောင်းပေးပါเนาะအဲ့ဒါဆိုလို့ရှိရင်တော့သူ့အထက်ကလေးနဲ့သူဖြစ်သွားမယ်ကဲအခုအားလုံးဒီမှာလောင်းပြီးပြီဆိုလို့ရှိရင်အေးသွားအောင်လို့ရေခဲတက်တာလည်းမထည့်တော့ဘူးဘာဖြစ်လို့နောက်တစ်ယောက်လောင်းစရာလည်းမရှိတော့ဆိုတော့အပြင်မှာပဲအေးခံလိုက်တော့မယ်နော်အပြင်ဘာအဲ့လိုမျိုးကဲအခုဒါအေးခံလိုက်တာလုံလောက်သွားပြီနော်လုံလောက်သွားပြီဆိုလို့ရှိရင်တော့လှလှလေးဖြစ်လာမယ်လို့တော့မျှော်လင့်တာပဲနော်ကဲသူ့နည်းနည်းလေးလှုပ်ပေးမယ်လိုအပ်ရင်ဓားလေးနဲ့နည်းနည်းလေးယာပေးမယ်နော်ကဲနည်းနည်းလှုပ်ပြီးတော့โอเคကဲအခုဆိုလို့ရှိရင်တော့ရန်လှတဲ့ကြောက်ကြောလေးကိုရရှိပါပြီနော်ရတာလေးလည်းကောင်းတယ်အနက်လေးကလည်းမှုေးတယ်လှတယ်ကြာရင်လေးနဲ့ခရမ်းနှုတ်လေးနဲ့နောက်ပြီးတော့အဖြူရောင်လေးနဲ့ကဲလှပပကြောက်ကြောပုံလေးကိုရရှိပါပြီနော်ရတာလေးကလည်းအရန်ကိုကောင်းပါတယ်ကိုယ့်ကိုလွတ်ကြည့်တဲ့အခါမှာဘာမှတကယ်တမ်းတော့မခက်ခဲဘူးเนาะအချိန်လည်းမကြာဘူးလောက်ရတာလည်းအရင်လွယ်တယ်ကဲလှည့်ကြည့်လိုက်ရအောင်ထဲမှာဘယ်လိုနေမလဲကြည့်ကြည့်မယ်เนาะကဲအခုလိုမျိုးလှပတဲ့ကြောက်ကြောလေးကိုလွယ်တကူရွေးရရှိပါပြီเนาะသူရဲ့အကြောင်းလေးရှက်ထားတဲ့ပုံကဒီလိုလေးပါကျွန်မပထမအစိမ်းနဲ့လုပ်ချင်တာပေါ့နော်အစိမ်းတရားအပြာရောင်တရားနောက်ပြီးတော့အဖြူရောင်ဒါပေမဲ့မမေကမဟုတ်ဘူးဒီဟာနဲ့ပဲပေါ့နော်သူခရမ်းရဲ့အပြာရဲ့အဖြူရဲ့သူအဲ့လိုမျိုးသူဖြစ်ချင်တယ်ဆိုတော့ကျွန်မရဲ့အစိမ်းကိုပေးဖယ်လိုက်ရတာပေါ့နော်ပထမတော့အစိမ်းနဲ့တိတိတသာအရာကိုခွဲပြီးတော့လုပ်ချင်တာမမေကျတော့ဒီလိုအရာကိုခပ်ဖြော့လေးပဲသူပြေးတာမျိုးပေါ့နော်အဲ့လိုမျိုးဖြစ်ချင်တာဆိုတော့โอเคဒီလိုမျိုးလေးပဲလုပ်လိုက်တာရောင်လေးကအရင်လှတယ်ပြီးတော့သူ့အနံ့ကိုလည်းကျွန်မကြိုက်တယ်ပေါ့နော်ဒီပန်းရဲ့အနံ့ရောနောက်ပြီးတော့ဆွမ်းနာရောထည့်လိုက်တယ်ဆန်းကက်ကဲအနံ့ရောဆိုတော့အနံ့ကလည်းမှုေးတယ်သူမှုေးတာလေးကတကယ်ကိုတင်းလေးနဲ့မှုေးတာပေါ့နော်ဆိုတော့နောက်တစ်ခါကျတော့မှအခြားတစ်ပြင်အယောင်ကွက်ပြပြနေနဲ့ထပ်ပြီးတော့လုပ်ပြပေးအောင်မယ်ပေါ့နော်အယောင်မတူတဲ့အယောင်လေးနဲ့ပဲခွဲသွားတာမျိုးပေါ့နော်အခုဒီခါတော့ညံကိုလှပ်ပါတယ်နော်ကြောက်ကြောလေးရရှိပါပြီကျေးဇူးအပေးနေတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျမရဲ့ page လေးကိုကြိုက်တယ်ဆိုလို့ရှိရင် like and share လုပ်ပေးပါဦးနော် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့အောင်ရှင်ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ choksu.com ကိုလည်းဝင်ရောက်ကြည့်ရှုပြီးတော့အပေးပေးကြပါဦးအားလုံးကြွရှင်ချမ်းမြေပါစေနော်နောက်ပတ်ဒီတိုင်းမှာလည်းကျမတက်တာလေးတွေကိုပဲပြန်ပြီးတော့ share ပြပေးဦးမှာပါရှင်အားလုံးကိုကျေးဇူးတင်ပါတယ်